ချင်းဆိုရတာကြိုက်ရင်တချင်းနားထောင်ရတာကြိုက်ရင်ဒီစကားလုံးကိုသိထားဖို့လိုပါတယ်ဒီစကားလုံးကိုကျမတို့ lyrics လို့ကျမတို့ကအလွယ်ပြောတာပေါ့နော်အမှန်တော့အဲ့အတန်အတွက်ကမှားပါတယ်ဒီအတန်အတွက်က two syllables အတန်နှစ်တန်ပါပါတယ်ရှေ့ဆုံးပထမအတန်မှာအတန်ကိုမြင့်ပြီးတော့မှပြောပါတယ် lyrics မဟုတ်ဘူးနော် lyrics လိုက်ပြောကြည့်ပါဦး lyrics အဲ့ဒါဆိုရင် example စာကြောင်းလေးတွေကြည့်လိုက်ရအောင်နော် I love the lyrics of this song ဟဲ့ဒီတချင်းကစာသားတွေကအရင်ကြိုက်တာပဲလိုက်ပြောကြည့်ပါဦး I love the lyrics of this song I love the lyrics of this song အဲ့ဒါဆိုရင်နောက်တစ်ခုကြည့်လိုက်ရအောင်နော် The lyrics are easy to remember ဟဲ့ဒီတချင်းစာသားလေးတွေကမှတ်ရလွယ်တယ်နော်လိုက်ပြောကြည့်ပါဦး The lyrics are easy to remember The lyrics are easy to remember lyric မဟုတ်ဘူးနော် lyrics ဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်ဆုံမယ်နော်